မင်္ဂလာပါရှင်ကျမနာမည်ကတော့ဒေါက်တာမီသက်ဆိုးဖြစ်ပါတယ်ရှင်ဒီနေ့ပရိသတ်ကြီးများကိုတင်ပြပေးမယ့်အစီအစဉ်ကတော့ဝိတ်ကျစေတဲ့ supplement တွေကတကယ်ဝိတ်ကျသွားလားဆိုတဲ့ကောင်းစဉ်နဲ့ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ရှင်ဒီနေ့ဆွေးနွေးတင်ပြပေးမယ့်ဆရာကတော့ဒေါက်တာတန်းနိုင်ဖြစ်ပါတယ်ရှင်မင်္ဂလာပါဆရာမင်္ဂလာဝိတ်ရန်တက်စေတဲ့ဆိုးကျိုးလေးတွေသိလို့ရပါမလားဆရာအော်ဟုတ်ကျွန်တော်တို့ဝိတ်တက်တယ်ဆိုတော့ကျွန်တော်တို့ဗမာလိုတည်တာဆုံးပြောမယ်ဆိုရင်အဝလွန်တဲ့ယောဂါပေါ့နော်ဒီအဝလွန်တာဖြစ်တာပြီဆိုလို့ရှိရင်ဆိုးကျိုးရည်နဲ့ပထမဆုံးတည်တာဖြစ်ရဆိုတော့တနေ့တာလှုပ်ရှားမှုတွေကနှိကွေးလာမယ်နောက်တစ်ခုကကျတော့ပင်ပန်းနွမ်းနဲ့လွယ်လွယ်မယ်နှုံးချိနေမယ်နောက်တစ်ခုကကျတော့ဟိုယောဂါရည်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့တွေးတိုးတို့နော်စီးကြိုတို့အဲ့ဒါတွေအပြင်ကိုမှနှလုံးသွေးကြောချင်းယောဂါနှလုံးသွေးကြောပိတ်တာနော်အသေးစီဖုံတာအဲ့လိုမျိုးတွေအများကြီးတော့ဖြစ်စေနိုင်ပါတယ်ခင်ဗျမှန်ကန်တဲ့နီးလန်းနဲ့ဝိတ်ချနိုင်ဖို့အတွက်ဆောင်ရမ်းရှောင်ရမ်းလေးတွေသိလို့ရမှာရှင်။ဝိတ်ချခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကပုံမှန်နေနေပြောရမယ်ဆိုလို့ရှိရင်တော့ဒီအစားတောက်ဆင်ခြင်းရမယ် diet plan ပေါ့နော်နောက်တစ်ခုကကြတော့ကိုယ်လက်လှုပ်ရှားမှုလည်းလုပ်ပေးရမယ် exercise ပေါ့နော်အဲ့ဒါကြီးလုပ်ပေးရမယ်အဲ့ဒါကြီးအပြင်မှာအခုဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟိုလိုအပ်တဲ့ supplements ပေါ့နော်ဒီစီကြစေတဲ့ supplements တွေအဲ့လိုဟာမျိုးတွေကိုလည်းတင်းတင်းတောက်ပြတ်စွာကျွန်တော်တို့အသုံးပြုပြီးတော့ရပါတယ်ခင်ဗျာအဲ့အစီကြစီရဲ့ supplement တွေကရောတကယ်ဝေးကြစေနိုင်လားပြီးတော့တို့ရောအဲ့ supplement တွေကတကယ်ဝေးကြစေနိုင်မှုအတွက်ဘယ်လိုမျိုးများဆောင်ရွက်ပြီးတော့ဝေးကြသွားစေလဲမသိဘူးเนาะဟိုအစီကြခြင်းလဲဆိုရင်တော့ဒီ supplement ကြီးပဲထိုင်စားနေရတော့မရဘူးပေါ့เนาะတကယ်အစီကြခြင်းလဲဆိုလို့ရှိရင်ကျွန်တော်ခုနကပြောလို့ပဲဒေးချင်ကန်နဲ့လောက်ရမယ်အစားအသောက်ကို diet လေးလောက်ရမယ်အဲ့ဒါအပြင်ကိုမှကျွန်တော်ဒီအစီကြစေတဲ့ဒီ supplement ပေါ့เนาะအဲ့ supplement တွေကိုကျွန်တော်လိုအပ်တယ်လို့မျိုးကိုခန္ဓာကိုယ်အတွက်ကိုင်ညီမဲ့ပုံစံတိုင်းအချိုးစားမြဲမြဲတသားနဲ့သုံးစွဲမယ်ဆိုလို့ရှိရင်တော့အကောင်းဆုံးရတဲ့ကိုရမှာပါဟုတ်ကဲ့ရှင်ဝေးကျစေဖို့အတွက် supplement ရွေးချယ်တဲ့နေရာမှာဘယ်လို supplement မျိုးတွေကိုရွေးချယ်တောက်သုံးသင့်ပါလဲရှင်ဝေးချစေဖို့အတွက်ဒီ supplement တွေကိုရွေးချယ်မယ်ဆိုရင်တော့ဒီဈေးဝက်ထဲမှာတော့အခုကတော့အများကြီးရှိရပါတော့ကျွန်တော်တို့ဒီအဲ့အများကြီးရှိရတဲ့ကမှအရေးကြီးဆုံးချက်ကတော့ကျွန်တော်ဒီပြမနိုင်ငံအတွက်ဒီ FDA approve လုပ်ထားတဲ့ဟာပေါ့နော်ဒီ FDA လက်မှတ်ရထားတဲ့ဟာမျိုးကိုကျွန်တော်တို့သုံးသင့်တယ်သုံးတဲ့အခါကျလို့ရှိရင်အလုံးကျုံမသုံးဖို့တော့လိုတယ်ဆိုတဲ့အခါကျတော့အဓိကအပြင်ကတော့ပုံမှန်လေးလေးပြောရမယ်ဆိုရင်ကျွန်တော်အစားတောက်ဆင်ခြင်းများမယ်ဒေးချင်ကန်လုပ်ခါမယ်တနေ့တာအစားတဲ့အစားအစာကိုကျွန်တော်ကယ်လိုရီတွက်ချက်ပြီးစားမယ်ဆိုရင်တော့အကောင်းဆုံးပဲအဲ့ဒါအပြင်ကိုမှကျွန်တော်ဒီ supplement သုံးမယ်ဆိုလို့ရှိရင်တော့အချိန်တိုအတွင်းမှာကျွန်တော်တို့ဒီကိုလိုချင်တဲ့ဘန်းတန်ကိုရောက်မယ်ပေါ့နော်အဲဈေးွက်ထဲမှာတော့ဒီ supplement တွေကတော့အများကြီးရှိရပေါ့နော်ဒီကြားအဲ့ဒီထဲမှာမှကျွန်တော်တို့ choice တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်တော့ဒီဈေးရဲ့ဟို expire date ပေါ့နော် expire date ကိုတခြားကြည့်ရမယ်နောက်တစ်ခုကကျတော့ဒီဈေးကဒီ FDA approve လုပ်ထားတာပေါ့ကျွန်တော်တို့ဗမာနိုင်ငံအတွက်ဒီ FDA approve လုပ်ထားတဲ့ဟာမျိုးကိုကျွန်တော်သုံးရမယ်ပေါ့နော်ဒီတိုင်းဈေးွက်ထဲမှာတွေ့ရအစီအစာဈေးဆိုပြီးတော့ဆိုပြီးတောက်လိုက်မယ်ဆိုရင်တော့အဆင်မပြေဘူးပေါ့နော်အဲ့ဒါအပြင်ကိုဒီအားကြီးပဲခုနပြောလို့ပဲဒါကြီးပဲတောက်နေလို့တော့မရဘူးပေါ့နော်အဲခုနပြောလို့ကိုအစားအသောက်ကိုလည်းဒါရက်ကိုကယ်လိုရီနဲ့တွက်ပြီးတော့စားမယ်လေးချိန်ခန်းနဲ့ပုံမှန်လုပ်မယ်ဆိုရင်တော့အကောင်းဆုံးရတဲ့ကိုအချိန်တိုအတွင်းမှာရနိုင်မှာပေါ့ဟုတ်ကဲ့ရှင်အခုလိုစိတ်ရှည်လက်ရှည်ဖြစ်ကြပြီးကြအောင်ကျေးဇူးများတင်ပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုကြည့်ရှုခြင်းအပြင်ပရိသတ်ကြီးများလည်းဝေးကြစေနိုင်ဖို့အတွက်တင့်တော်တဲ့ supplement ကိုရွေးချယ်နိုင်မယ်လို့လည်းယုံကြည်ပါတယ်ရှင်အားလုံးကိုကျေးဇူးများတင်ပါတယ်ရှင်